မိတ်ဆွေအသက်တာမှာယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်လက်ခံပြီးယေရှုခရစ်တော်အားဖြင့်သင်ဟာသာရအသက်ကိုရတော်သူဖြစ်တယ်လို့ကိုယ့်ကိုယ်ကိုသိရဆိုသင်ဟာမြင်နိုင်တော်သူဖြစ်လာပြီ။ဖခင်သခင်ဘက်ကနေပြီးတော့ကျမတို့ကိုယူပါယုံနေဖွင့်ပြတဲ့အချိန်ရှိပါတယ်။ကျမတို့မတောင်းဆိုဘူး။ဒါပေမဲ့ဖခင်ကသူ့ဘက်ကနေပြီးတော့သူ့ပေးခြင်းတဲ့ message ဒီစုံတစ်ခုရှိတဲ့အတွက်ကြောင့်မလို့ကျမတို့မတောင်းတဘဲနဲ့ဖွင့်ပြတဲ့အချိန်တွေရှိတယ်။အဲ့နေရင်းနဲ့ဖခင်အိမ်မက်လာပေးတဲ့ချင်းရှိတယ်။တင်မတောင်းတော့ဖခင်ကင်အိမ်မက်လာပေးတဲ့ချင်းရှိတယ်။တခါတလေမှလည်းเนาะကျမတို့အာတခုခုတစုံတခုအိမ်မှာလုံနေရင်းနဲ့ဟင်းချက်နေတာပဲဖြစ်ဖြစ်အစားတော့ပြင်နေတာပဲဖြစ်ဖြစ်အလုံးလုံနေတာပဲဖြစ်ဖြစ်အဲ့ဒီချိန်မှာရုတ်တက်ဖခင်ကင်တွေးခေါ်ရင်းမှာပုံရိပ်တွေလာပေးတယ်။ယူပါယုံနဲ့လာပြီးတော့စကားပြောတယ်။ဒါ CRM ဖြစ်တဲ့။ဒါမဲ့အမြဲတမ်းမှာဖခင်ဘက်ကပဲ conversation ကိုအစားပြုစရာမလိုပါဘူး။ကျမတို့ကတခါတလေမှာဖခင်နဲ့စကားပြောတဲ့ခါဖခင်ကဘယ်တော့ဖွင့်ပြမလဲဖခင်ဖွင့်ပြရင်လည်းမြင်မှာပေါ့ဖခင်မဖွင့်ပြရင်လည်းမမြင်ဘူးပေါ့ဆိုပြီးတော့ပဲကျမတို့တွားလို့မရပါဘူးလူတယောက်နဲ့ကျမတို့เนาะ relationship ရှိတဲ့အခါမှာဥပမာမိဘနဲ့ပဲဖြစ်ဖြစ်ကျမတို့မိဘနဲ့တအိမ်ထဲနေတယ်ငါအဖေငါ့ကိုစကားပြောမှပဲငါပြန်ပြောမယ်ဆိုတာမျိုးကျမတို့မလုပ်ကြပါအဖေကကိုယ့်ကိုစကားလာပြောသည်ဖြစ်စေမပြောသည်ဖြစ်စေကိုယ့်ဘက်ကနေပြီးတော့စကားပြောလို့ရပါတယ်လူတွေကတစ်ခါလေးကြိုက်မာနကြီးတယ်ဖခင်ဘက်ကပဲအတင်းလာစကားပြောမှပဲဖခင်အတန်ကိုနားထောင်တယ်ဖခင်ဘက်ကနေပြီးတော့မပြောဘူးဆိုရင်သူတို့ဘက်ကလည်းဖခင်ကဂယုမဆိုင်ဘူးတွားလာနေဒီတိုင်းပဲငါတို့ကမမြင်ဘူးဖခင်ကျွန်တော်ကိုမဖွင့်ပြဘူးဖခင်ကကျမကိုမဖွင့်ပြဘူးကျမကမြင်နေသူမဟုတ်ဘူးကျမ်းစာမှာပြောပြတာဖြစ်တယ်တောင်းကြလို့တောင်းရင်ရမယ်လို့ပြောထားတယ်အာမင်တဘောကတော့ဘာလဲကျမတို့ဘက်ကနေပြီးတော့အလိုရှိတယ်ဆိုရင်မြင်ကျင်တဲ့ဆန္ဒရှိတယ်ဆိုရင်ဖခင်ကကျမတို့ကိုဖွင့်ပြမှာဖြစ်တယ်ကျမတို့ဘက်ကနေပြီးတော့ conversation ကိုအစပြုလို့ရတယ်ကျမတို့ဘက်ကနေပြီးတော့တောင်းတလို့ရတယ်ဖခင်သခင်ကျွန်တော်ကျမကိုယူပါယုံနဲ့စကားပြောပါမြင်ရတဲ့အခွင့်ကိုပေးပါကိုတို့ဘာလို့ချင်လဲကိုတို့ကျွန်တော်ပုံမှန်ဘာတွေသဘောထားလဲမြင်ရတဲ့အခွင့်ကိုပေးပါဆိုပြီးကိုဘက်ကနေပြီးတော့အစပြုလို့ရတယ်ဒါဖယောက်ဖီအာရမ်းပေးတာမဟုတ်ဘူးအချို့ကပြောတာဒါဆိုဖယောက်ကိုကျွန်တော်အတင်းကြီးဖွင့်ပြဖို့ရန်အတွက်ဖီအာပေးတယ်လို့များဖြစ်နေမလားမသိဘူးမိတ်ဆွေဖီအာပေးတာမဟုတ်ဘူးဒါဟာယင်းနှီးကျွမ်းဝင်မှုဖြစ်တယ်ယင်းနှီးကျွမ်းဝင်မှုဆိုတာအမြဲတမ်းပဲကျမတို့ဘက်ကနေလည်းအစပြုလို့ရတယ်ဖယောက်ဘက်ကပဲအမြဲအစပြုစရာမလိုကိုဘက်ကနေလည်းအစပြုလို့ရတယ်ယူပါယုံဆိုတာဖယောက်ဘက်ကပဲဖွင့်ပြပေးတာဖြစ်တယ်အာမင်ဒါပေမဲ့ဖယားဖွင့်ပြလာဖို့ရန်အတွက်ကျမတို့ကနေရာယူတက်ဖို့လိုတယ်။ဆိုပါစို့တင်ကအိမ်မှာဘယ်တော့မှမရှိဘူးဆိုတင်ဖယားတင်ဘလို့စကားပြောလို့ရမလဲ။ကောင်းကင်ဖခင်ဟာလေကျမတို့စကားပြောလာဖို့ရန်အတွက်ကျမတို့ဟာအစင်တက်အနေထားမှာရှိနေဖို့ရန်အတွက်လိုတယ်။ Take your position နေရာမှန်မှနေရာယူဖို့လိုတယ်။ယေရှုလိုပဲခမီးတော်ဖွင့်ပြသမျှကိုသာမြင်ပြီးတော့ပြုတဲ့လူမျိုးဖြစ်ခြင်းနဲ့ဆိုရင်မြင်ဖို့ရန်အတွက်နေရာယူပါကျမတို့ဒီဖခင်ရှင်မောက်မှာလာပြီးတော့ယူပါယုံမြင်ဖို့ရန်အတွက်ကိုယ့်ဘက်ကနေအစပြုတာဟာဖခင်က reject မလုပ်ပါဘူးအဲ့ဒီသူတွေကိုဘလို့မြင်လဲဖခင်ကိုရှာတဲ့လူလို့မြင်တယ်မိတ်ဆွေသင်ဟာဖခင်ကိုရှာတဲ့လူလားကိုယ့်ဘက်ကနေတွေးတဲ့အထိရှာတယ်တွေးတဲ့အထိရှာဖို့ရန်အတွက်တန်တဲ့တင်ချထားတယ်နေရာယူထားတယ်ပြင်ဆင်ထားတယ်အဲ့ဒီလူတွေကိုသာရဖခင်ဟာကျေးဇူးပြုတယ်တဲ့ဒီစိတ်ပြက်ပြီးတော့အိမ်မပြန်ရအောင်ဖခင်ကစီတဲ့မျောလင့်နေဆိုရင်တောင်းကြတဲ့ဝိညာဉ်ကိုရောင်ရဲစေတဲ့ဘုရားသခင်ဖြစ်တယ်။ကျမတို့ဒီဘုရားသခင်ကနေယူပါယုံမြင်ဖို့ရန်အတွက်စောင့်နေတာဒီသာရဘုရားကိုမျောလင့်နေတာ။မျောလင့်တဲ့သူတွေကအားပြေးလိုက်မယ်။မျောလင့်တဲ့သူတွေကိုဘုရားကဖွင့်ပြလိုက်မယ်။မျောလင့်ပြီးတော့စိတ်တကျသွားတယ်လို့မြည်ထား။မျောလင့်ပြီးတော့အားကုန်သွားတယ်လို့မြည်ထား။မျောလင့်တဲ့သူတွေဟာအားပြေးကြလိမ့်မယ်။ဘုရားသခင်ရဲ့ဖွင့်ပြခြင်းနဲ့ခံစားရလိမ့်မယ်။ဆောင်နေဆိုတာအမြဲတမ်းအချိန်ပေးတယ်လို့အတိတ်ပဲဖွင့်လို့ရပါတယ် waiting ဆိုတာဒီ you are giving time spending time investing time အချိန်ကိုသင်ဟာပေးနေခြင်းဖြစ်တယ်ကျမတို့ဖခင်ထံကနေပြီးဒီဇုံတစ်ခုဖွင့်ပြလာဖို့ရန်အတွက်အချိန်ပေးပြီးတော့စောင့်ပါသလားစောင့်တဲ့အခါဘယ်လိုစောင့်ရမလဲလဲငြိမ်ဝတ်စွာနေပြီးစောင့်ရမယ်ကျမတို့ရှုပ်ရှက်ခတ်နေတဲ့အခါမှာဖခင်ကကျမတို့အချိန်မပေးနိုင်ဖယားကင်စကားပြောလိုက်လဲကျမတို့မမြင်နိုင်ဖယားမဖို့ပြတာမဟုတ်ဘူးမဖွင့်ပြတာမဟုတ်ဘူးကျမတို့မှာအဲ့ထက်ပိုပြီးတော့စိတ်ဝင်စားနေကျမတို့အာယုံကိုစုပ်ယူထားတဲ့အရာတွေရှိတခုခုမလုပ်ရရင်မနေနိုင်လား business က lifestyle ဖြစ်သွားအလုပ်ရှုပ်ပြီးတော့နေရတဲ့အရာကိုလူတွေကခုံမှန်သွားပြီ
ဒါပေမဲ့အဲ့ကြောက်စရာကောင်းတယ်ကျမတို့ဖခင်ရဲ့အတန်တော့ဂယုမဆိုင်ဖို့ရန်အတွက်အဲ့ဒီ lifestyle ကကျမတို့တွန်းပို့နေတာဖြစ်တယ်ငြိဝတ်ဖို့အချိန်ပေးရမယ်ကျမသိတယ်ဒါဟာတကယ်ခက်တဲ့ကိစ္စဖြစ်တယ်ဒါပေမဲ့စတင်ပြီးတော့ကိုယ့်ရဲ့အတ္တမှာအလေးအကျင့်တစ်ခုအနေနဲ့တည်ဆောက်ဖို့ရန်အတွက်တိုက်တွန်းခြင်းဖျားအတန်ကိုသင်ဟာကြားဖို့ရန်အတွက်တကယ် serious ဖြစ်တယ်ဆန္ဒရှိတယ်တကယ်တိုးတက်ခြင်းနဲ့ prophetic မှာသင်တိုးတက်ခြင်းနဲ့ဖျားရဲ့ယဉ်နေတဲ့မိတ်ဆွေဖြစ်ခြင်းနဲ့ဖျားသခင်ရဲ့နှလုံးသားကိုတည်ပြီးတော့ယေရှုလိုပဲမြေကြီးမှာဖျားပြုတ်တဲ့အရာကိုမြင်ပြီးတော့သာပြုတ်တဲ့သူဖြစ်ခြင်းနဲ့ဆိုရင်တော့ညီဝတ်စွာစောင့်တတ်တဲ့အသက်တာကိုတည်ဆောက်ရမှာဖြစ်တယ်